မင်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။အခုတင်ဆက်ပေးမယ့်သတင်းကတော့မင်းအောင်လိုင်း၆နာရီပြည်ဦးနဲ့တကြံအခမ်းအနားများမတက်ရောက်နိုင်နေပြီးတော့သူ့အရေးပေါ်ပြန်သွားရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်ဦးလင်မှာကျင်းပခဲ့တဲ့စစ်ကောင်စီတပ်တကြံအခမ်းအနားများတို့စစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းတက်ရောက်ရဲ့စီစဉ်ခဲ့တော်လေ၆နာရီတဖြစ
bari tachan akhana go ro tat yauk khe che ma shi be ai ni ma be ni pi ro tu pyan le yauk shi chang ti shi ya ba de hu do tarin saka go sit lo bi chan ne mya ma tat tu phyan we cha ba de abila 14 ye nya 9 nai kwe cho ga pyin u le myo sit tak ga do apa we sit bat niya mya do u ti pye lut do short tight thong phye tai khai mu mya phit paw ga bi အမြောက်ဖြင့်အပြန်လည်ပြစ်ခတ်မှုများရှိခဲ့ပါတယ်ပြည်ဦးလင်ရှိလုံကြုံရေးဆိုင်ရာတရင်ချင်းမြစ်တစ်ခုကတော့စစ်ကောင်းဆောင်ဟာတကြံတွင်ပြည်ဦးလင်မှာခက်တနေထိုင်ရန်စီစဉ်ထားခဲ့တော့လေပြည်ဦးလင်ကိုတိုက်ခိုက်မှုများပြုလုပ်မည်ဆိုသောထောက်လန်းရေးတရင်ကြောင့် AB 73ရဲ့ညမှာပဲနေပြည်တော်သို့ပြန်သွားခဲ့ခြင်းဖြစ်တယ်လို့ပြောပါတယ်အဆိုပါတိုက်ခိုက်မှုကစစ်ကောင်စီတပ်တွင်တုံ့လုံစရာဖြစ်ခဲ့ပြီးအလေးပိုင်းတိုင်းစစ်ဌာနချုပ်လာပါခတိုင်းမှဗိုလ်ချုပ်ကြည်ခိုင်ပြည်ဦးလင်တက်နေမှုဗိုလ်မှူးချုပ်စိုးမြတ်ထွတ်တို့ကိုစစ်ခုံရုံးဖြင့်စစ်ဆေးရညွှန်ကြားချက်ထွက်လာခဲ့သည်လို့သူကပြောပါရယ်မန္တလေးပြည်သူ့ကာကွယ်ရေးတပ် PDF ကတရားခေါ်မှာမှာရှော့တိုက်တုံးအလုံး20ဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ပြီး18လုံးထိရောက်ပောက်ကွဲကစစ်ကောင်စီခေါင်းဆောင်တဲခိုချောင်းယူဆရတဲ့အိမ်တော်နေရာအပါအဝင်စစ်တပ်ကတို့စစ်ကောင်စီရုံးနဲ့စစ်တပ်နည်းပညာတပ်ကတို့စတဲ့နေရာများမှာကြားရောက်ခဲ့ကြောင်းအမျိုးသားညီညွတ်ရေးဆိုရာ NUG ရဲ့မီဒီယာ PVTV က AB 15ရက်မှာရေးသားဖော်ပြခဲ့ပါတယ်စစ်ကောင်စီပြောခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းကပြည်ဦးလင်တိုက်ခိုက်မှုမှာအသုံးပြုသွားသောရှော့တိုက်ဒုံးများဟာအဝေးကိုပြစ်ခတ်နိုင်သည့်အစီအမြင့်တင်ထားသောတိုင်းဒါလက်နက်ကိုင် EAO အဖွဲ့များထံမှရရှိတဲ့လက်နက်များဖြစ်ကြောင်းပြောပါတယ်အနည်းဆက်ဆုံးပြောရရင်တော့ပြည်ဦးလင်တဝိုက်မှာရခိုင်နှုန်းကပြည်ဦးလင်တဝိုက်ကိုဝန်ရောက်လာတဲ့ EAO အဖွဲ့စီပြီးရင်မြောက်ပိုင်းမှာရှိနေတဲ့ EAO အဖွဲ့ကြီးတွေစီကနေရတဲ့လက်နက်တွေဖြစ်ကြောင်းသုံးသပ်ရပါတယ်ဒီ short tight ဒုံးတွေဟာအစင်းမြင့်တင်ထားပြီးအဝေးကိုပြစ်ခတ်နိုင်အောင်ပြုလုပ်ထားတာမျိုးတွေ့ရပါတယ်ဟုဗိုလ်ချုပ်စော်မင်းထွန်းကစစ်ကောင်စီမီဒီယာမြမအလင်းကိုပြောပါရယ်ထို့ပြင်စစ်တပ်ကတို့တိုက်ခိုက်ခံရမှုမှာဗိုလ်လောင်းတဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းလည်းဗိုလ်ချုပ်စော်မင်းထွန်းက BBC မြန်မာပိုင်းအစီအစဉ်ကိုတရားဖြေကြားခဲ့ပါရယ် short tight ဒုံးများဟာပြည်ဦးလင်ပြည်သူစေယုံကြီးအယိုးကူတာဆောင်အပါအဝင်နေရာရှိနေရာမှာကြားရောက်ပောက်ကွဲခဲ့ပြီးတန်ဃာရောနှစ်ပါးပြန်လုံတော်မူပြီးအရက်သား2ဦးသေဆုံးက12ဦးဒဏ်ရာရရှိခဲ့ကြောင်းလည်းစစ်ကောင်စီကထုတ်ပြန်ပါတယ်။အေဘီလာရှိရနေကလည်းပြည်ဦးလင်ရှိစစ်တပ်ကတိုရဲ့ DSA ရဲ့မန္တလေးတိုင်းပကဖကတရားခေါ်မှာမှ short tight ဒုံး၅လုံးဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့မှုဖြစ်ပွားခဲ့သေးကြောင်းလည်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရှမ်းတောင်တိုက်ပွဲများအတွင်းပြည်သူ62ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းမှာစစ်ကောင်စီတပ်ရဲ့လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်မှုများကြောင့်သေဆုံးခဲ့သည့်အရက်သား62ဦးရှိလာကြောင်းဗအုပ်လူငယ်အဖွဲ့စီ PYO က AB 15ရက်မှာထုတ်ပြန်ပါတယ်။အဆိုပါအရက်သားပြည်သူများမှာရှမ်းပြည်နယ်တောင်ပိုင်းမှာတိုက်ပွဲများစတင်ခဲ့တဲ့2023ဇန်နဝါရီ21ရက်မှာယခုနှစ် AB 73ရက်တွင်သေဆုံးခဲ့ခြင်းဖြစ်ပါတယ်သေဆုံးမှုများမှာလက်နက်ကြီးကြောင့်18ဦးလေကြောင်းတိုက်ခိုက်မှုကြောင့်16ဦးစစ်ကောင်စီရဲ့ဖမ်းဆီးခံရပြီးနောက်သေဆုံးသူ15ဦးဇာနရိတ်ခါပြန်လည်တည်ယူမှုကြောင့်ပြစ်ခတ်ခံရမှုများနဲ့စစ်ဆေးရေးဂိတ်များမှာပြစ်ခတ်တပ်ဖြတ်ခံရသူ12ဦးပါဝင်ကြောင်းသိရပါတယ်သေဆုံးသူ62ဦးအနက်9ဦးမှာအသက်6လမှ10နှစ်အတွင်းကလေးငယ်များပါဝင်ကြောင်း PYO ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်စစ်ကောင်စီဟာတိုက်ပွဲများစတင်ခဲ့တဲ့နေ့မှစ၍တိုက်ပွဲကာလ84ရက်တွင်ရှမ်းပြည်နယ်တောင်ပိုင်းရှိစီဆိုင်ညောင်ရှိဟိုးပုံးနှင့်ပင်လောင်မြို့နယ်များမှာလေကြောင်းတိုက်ခိုက်မှု462ကြိမ်နီးပါးနဲ့လက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်မှုပေါင်း2846ကြိမ်ထပ်မင်းပြုလုပ်ထားကြောင်းသိရပါဗျ။အဆိုပါတိုက်ခိုက်မှုဖြစ်စဉ်များအတွင်ပြည်သူ88ဦးဒဏ်ရာရရှိခဲ့ပြီးအဆောက်အုံပေါင်း596လုံးပြည်စီကတိုက်ပွဲများကြောင့်နေရက်ဆွန့်ခွာထွက်ပြေးရသူပေါင်း9000ကျော်ရှိတယ်လို့ PYO ကထုတ်ပြန်ထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ညဝရီလာတီဆိုသောအောင်စရာစစ်ကြောင်းဒဏ္ဍကူးရွာအနီးမှာပင်ရှေတိုးနောက်ဆုတ်ဖြစ်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြောက်ရီမြို့ကိုဥတီနေတဲ့စစ်ကြောင်းအောင်ကော့ဘရာပူပေါင်းစစ်ကြောင်းကပိတ်ဆို့တိုက်ခိုက်နေရစစ်ကောင်စီတပ်အထင်အားနေပြီးရှေ့ဆက်မတိုးနိုင်ပဲရပ်တန့်နေကြောင်းကော့ဘရာစစ်ကြောင်းတဲ့စစ်ကြောင်းမှုဘိုစောကော်ကပြောပါရယ်စစ်ကောင်စီတပ်စစ်ကြောင်းဟာ၎င်းတို့တိုက်ခိုက်မှုကြောင့်လက်ရှိမှာကော့ကရိတ်မြို့အထွက်ရှိဒဏ္ဍကူးကျေးရွာမှာရပ်တန့်နေတယ်လို့ဘိုစောကော်ကပြောပါရယ်
ตัวเชื่อโดยนายนาโซไลลีกาลาเป้ทรังกูมาเวชีเร่ที่ไก่มูรีจอดอมยาเร่ตัวอธินานีเร่เปล่าที่เร่สุราติชามติบุตรงบงนิจามาปีล้านนิราโรมยาเร่หูผู้สอกกะเปียวารีกอบราผู้บังสิจาวฮะสุบาสิกังสิสิจาวอาใจไข่หันตานิติมาอายะแค่จ้าวชีบิหูผู้สอกกะอติเปียวารี ตัวกอบราสิจาวมาใช้วัตถุกะยาวริมยูอุตินีเดสิจาวอาและกาโนสิจาวใจไข่มุจาวสิกังสีตาตาเตียงแก่ตีส่งมีหูลุ่มกุยมาอธิปีชิตาท่าจาวารีสิกังสีเอ็มเงาจังอาเชียนจามาธนาจงมาแต่จักรยานสิสีเนก้าสีเอ็นเซนสีเพียงแค่ไม่ยังไงแก่ป้าชีเรจันดาฮะก็เกรงมีตัวบีเกเรเอบีสติยาก้ายาวชีลาวารีเอบีสเนียมาเอียงอเมียบยาเพียงสิจาวทูยาวชีลาวี แต่เพื่อเปลี่ยนแปลงกันไปตอนนี้จะเพื่อมีสมมติอายุทารีนี้อาจจะชุ่มมาสุขภาพเป็นระยะจังตอนนี้อาชีวารีก็เกรงมีอย่างบางสิ่งตอนนี้ใช้ปมยาเนียอยู่สมมติทารีจะกวาดชุ่มเนี่ยชีกุกันเนียมีอาโกสุขภาพกันยาจังเสียมีเป็นสิ่งตอนนี้ใช้ปมจะชุ่มกับเยาวารีทุกอย่างอาชาและมาจิโกเล่สิ่งสิ่งจะก็สมมติทารีลุสวารีเอบีเซเนียมาก็เกรงมีอัตราสิ่งก่อนหน้าจะยอดรามาแต่เพื่อเปลี่ยนแปลงกันไป สิ่งสิ่งเช่นเสมาตัวนายจงเลยจะพูดมีกับสุภาพดาราอาพยศีเกวารีอีบีสตัวใหญ่แต่ใครมุมมาสิ่งสิ่งเช่นเสจ้าใหญ่แต่จะการเช่นเดียวกับพระสิจ้าวกับพยศีนายเกวารี อันนั้นสิ่งเก่าสิ่งทุกข์เก่าสาวสวยงามกุหลาบกันด้วยก็เกเรเอาเสียสิ่งยิ่งหูมีเปรย์สิ่งเก่าสิ่งเสจ้าหาเกี่ยมดีในชีอาชาและมาจีและมาก็เกรงเนี่ยมีอารีโรโกเปลี่ยนเลยแต่อยู่ยังอีบีทุกที่อาเปกะซาติงเกจิมเปียบารีสุวรรณสิ่งเสียสัตย์ยังอีบีเชียก้ามองเห็นยังเสียดาวดันสถานะจูชาตาคาตรีสิ่งเก่าสิ่งทุกข์เก่าสาวสวยงามกุหลาบชาตาคาใจมูแต่มามุมยาผิวหามุมยา อุตส่าห์เสียสิ่งเวียบอยู่ลงในสิ่งชาติวันนี้เป็นยาจะเพื่อเอฟอาเบตจะคุยกับกามิกาเซฟิทเวนโตรมยาพิจัยไข่เกวารี ทุกปีเอวิลาโกยากาเล่ดูดีอาเจนทำเองใจใครใครวิทุกข์ของสาวสวยอภาวีที่ไก่ใจยามุมยาจ้าสวาพเวกาตีเปิดทาวารีแนวริมโยกจันเลยเตยอยู่ยันสิกาวสิตาเยอาทมุโกตรงไหนนั่งเกจ้าเกย์มิวตาสิยองเกย์นุปโยยสุยโยยสุกุนสิตุบรุสโตนิกาไรตาตรินทานาโกพยาวารี เกียนูเนมหาเมตริกาไทม์ยามาเนซามาชีเรียมยาวรีโกเทนโชไลปีเรนาเซตกะตะกุเรพเชเจมบีมิโกเปียนเต็งโบซัตไตโจซานิบาเรทาบิเมเกียนูอปาเวตอนนี้เอียสุริฮะอนาเต็งสิกาวซีเยตะกุเรโกยูเนกิโลเมตรลิเซลาอควากะไตเปิดคุมาตอนแรกไตโชไลในเนหูบรูโซตอนิกาโยจาจาวติชิอาบาเร